နားဆင်သူပရိသတ်များအားလုံးမင်္ဂလာနေ့ရက်လေးဖြစ်ကြပါစေရှင်။ CK Audio Book Channel ကနေຫນွေထွေးစွာကြိုဆိုပါရစေ။ဒီနေ့ဖတ်ပြပေးခြင်းတဲ့အစာအုပ်လေးကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့အကြံဉာဏ်ဖြင့်ကြီးပွားရေးအစာအုပ်ထဲမှအခန်း၅ကိုဖတ်ပြပေးခြင်းပါတယ်ရှင်။အစာအုပ်လေးမဖတ်ရသေးခင်မှာ Channel လေးကို Like and Subscribe လုပ်ပေးထားကြဖို့တောင်းဆိုပါတယ်ရှင်။အခန်းငါစိတ်ကူးညံကြီးပွားရေးအတွက်ပြင်ဆင်မှချီလန်းစိတ်ကူးညံဆိုသည်ကစံနာအတိုင်းပြည့်စုံစေရန်အတွက်အကြံအစီထုတ်ရသောအလုပ်ကိုဆောင်ရွက်ရန်လက်နက်ကရိယာပင်ဖြစ်လျာဝိမာန်တိဋ္ဌိပတ်ဤအရာပင်ဖြစ်ချေ၏တကူသို့မဟုတ်အဋ္ဌိပတ်၄ပါးရှိသည့်အနံဝိမာန်တိဋ္ဌိပတ်သည်နောက်ဆုံးမှပိတ်၍လိုက်သောဘိုးချုပ်ဖြစ်၍၎င်း၏အစွမ်းတတ္တိကြီးမားပုံမှာလည်းအံ့ဩလောက်ပါပြီ။ဤခေတ်သည်လောကီဘက်တွင်စိတ်ကူးညံ၏တကုတ်တတ္တိကြီးမားသောအလွန်ထင်ရှားသောခေတ်ကြီးဖြစ်ချေ၏။လူတို့၏အဖြစ်အပျက်ကိုရာဇဝင်တင်သည့်အခါမှစ၍စိတ်ကူးညံ၏အစွမ်းဖြင့်တီထွင်ထားသောအစံအပြားများသည်လွန်ခဲ့သည့်နှစ်ပေါင်း90ကျော်အတွင်းတွင်ယခင်နှစ်ပေါင်းထောင်ပေါင်းအခါကထက်ပေါများကြည်သည်၏။လေကိုနိုင်နှင်းသည့်အရာဌာနတွင်ငှက်များကပင်အရှုံးပေးကြရ၏။အာကာသ၏ဓာတ်တဘောကိုသိမြင်ကြသည်ဖြစ်၍မိုင်ပေါင်းထောင်ပေါင်း၌ရှိသောသူတယောက်၏အတန်ကိုအိမ်နီးချင်းတယောက်၏အတန်ကဲ့သို့ကြားနိုင်၏။တန်ပေါင်းများစွာဝေးကွာသောအရက်၌ရှိသောနေကိုအချိန်အတွဲလုံးပတ်နှင့်တကားတွဲချက်ဖော်ပြနိုင်၏။ရှေးခေတ်ကဇန်အပိညာဉ်ရသောပုဂ္ဂိုလ်များသာလျှင်အလိုရှိတိုင်းခရီးသွားနိုင်ကြပါရဲ့ယခုခေတ်၌မူပုထုဇဉ်အနတယောက်ဖြစ်စေကမူတဏှာရည်လျင်မိုင်ပေါင်း300ကျော်ပအောင်ခရီးသွားနိုင်သည့်အပြင်မကြမီအတော်အတွင်းကဘာကိုနေချင်းပေါက်ပတ်နိုင်သောအဖြစ်မျိုးတို့ပင်ရောက်ကြပြီလိမ့်မည်စိတ်ကူးညံကိုအသုံးပြုခြင်းအရာဌာန၌လူတို့သည်အထွတ်အထိပ်သို့ရောက်ပြီးဟုမဆိုနိုင်သေးပါရဲ့လောကီမှု၌စိတ်ကူးညံကိုအသုံးပြုလာကြခြင်းမှာကာကြီးခါခွေလောက်မြတာရှိကြသေး၍ရှေ့သို့တိုးတက်ရန်နီးလန်းများစွာရှိကြသေး၏စိတ်ကူးညံနှစ်မျိုးစိတ်ကူးညံဆိုသည်မှာ1ဆက်ဆက်ဖန်တီးတတ်သောစိတ်ကူးညံ2အသေးထွင်တတ်သောစိတ်ကူးညံဟု၍နှစ်မျိုးရှိ၏ပထမစိတ်ကူးညံမျိုးသည်ရှိပြီးသောစိတ်ကူးများကိုတမျိုးတမြီဖြစ်အောင်ဆက်ဆက်ပေါင်းစုဖန်တီးသောအလုပ်ကိုလုပ်နိုင်၏အသည့်တစ်ခုဖြစ်ပေါ်လာအောင်တည်ထွင်နိုင်သောအစွမ်းတတ္တိမျိုးကမရှိချေထိုစိတ်ကူးဉာဏ်မျိုးသည်မိမိခံစားတွေ့ကြုံသင်ကြားခဲ့ရပူသောအဖြစ်အပျက်များကိုအခြေခံပြု၍တစ်စုံတစ်ခုဖြစ်အောင်ပေါင်းဆက်ဖန်တီးနိုင်သောစိတ်ကူးမျိုးဖြစ်၏လျှက်စစ်ဓာတ်မီရေဒီယိုဘိုင်းစကုပ်စသည်တို့ကိုပြုလုပ်နိုင်သည်မှာပထမစိတ်ကူးညံမျိုး၏အစွမ်းတတ္တိပေသည်ဒုတိယစိတ်ကူးညံ၏တတ္တိမှာကပထမစိတ်ကူးညံမျိုးထက်ပင်ပို၍ခက်ခဲနံနေသည်ထိုစိတ်ကူးညံမျိုးသည်မရှိသေးသောမဖြစ်ပေါ်သေးသောအရာကိုလှမ်းမြော်စိတ်ကူးနိုင်ခြင်းသူတစ်ပါး၏စိတ်အကြံကိုသိခြင်းအနာဂတ်ကိုမှန်းမြော်တွေးဆသိမြင်နိုင်ခြင်းတိုင်အောင်အစွမ်းတတ္တိရှိပေ၏ထိုညံမျိုးမူကားမြစည်းမဒေသတွင်မြတ်စွာဘုရားလက်ထက်တော်ကထွန်းကားခဲ့ဘူးတော်လဲယခုခေတ်တွင်တိမ်မြုပ်ငုတ်ွယ်နေခဲ့လေပြီသို့တော်အနောက်တိုင်းကြီးများကဤအစွမ်းတတ္တိမျိုးကိုယခုမှအတိအမှတ်ပြုကာလေးလာလိုက်စားစားပြုကြစေပင်ရှိသေး၏ထိုညံမျိုးသည်ဧကကရာကြအောင်လွန်မင်းစွာစိတ်အာယုံစူးစိုက်ခြင်းရှိသောအခါမှသာလျှင်ဖြစ်ပေါ်တတ်သည့်အတိညံမျိုးဖြစ်ရကားအနောက်တိုင်းသားများသည်အရှိဘတ်၌ယိုပြီးမှငုတ်ွယ်စာပြုနေသောနီးနာနေတရီးကိုယခုမှစတင်၍စုံစမ်းလေ့လာခြင်းပြုလျက်ရှိကြလေသည်သို့သောစိတ်ကူးကိုအသုံးပြုရာတွင်သူတစ်ပါး၏စိတ်အကြံအစီကိုတည်ဆွမ်းနိုင်သည့်အသိဉာဏ်မျိုးတို့ထိအားမပေါက်ရောက်နိုင်တော်လဲ၎င်းကိုအလေးအကျင့်ပြုလုပ်ထားခဲ့လျင်လောက၌အကျိုးရှိသောနေရာများစွာတို့တွင်အသုံးချနိုင်ပေ၏
ကမထမ်းထိုင်ခိုင်းမိထင်၍မလန့်လီနင်းသို့သောအကယ်ကြီးပွားလို၍လိုသည့်အတိုင်းအမှန်ကြီးပွားမည်ဆိုခဲ့လျင်ထိုင်တန်ကထိုင်ရပေလိမ့်မည်စိတ်သည်အလွန်တကိုးကြီး၏တကိုးကြီးသောစိတ်မျိုးကိန်းအောင်သည့်ပုံကိုယ်သည်အလိုရှိတိုင်းဖန်ဆင်းနိုင်၏နေမာနရတိဘုံသားနတ်တို့သည်အလွန်တကိုးကြီးသောစိတ်မျိုးရှိကြသည်ဖြစ်၍အလိုရှိတိုင်းဖန်ဆင်းသုံးဆောင်နိုင်ကြသည်ဆို၏လူတို့သည်လည်းအလိုရှိသောဆန္ဒအတိုင်းပြည့်ဝစေနိုင်ခြင်းကတကိုးကြီးသောစိတ်မျိုးဖြစ်လာအောင်ပြုလုပ်ရ၏ယင်းသို့ပြုလုပ်ရ၌လွန်ခဲ့ပြီးသောအညွန်များအတိုင်းတိတိကျကျလိုက်နာဖို့အရေးကြီးလာပေ၏အယားအဝယ်ဘက်၌ဖြစ်စေဆက်မှုလက်မှုဆိုင်ရာလုပ်ငန်းများ၌ဖြစ်စေဘန္တာရေးဘက်စီးပွားရေးဘက်ကြပြအလင်္ကာဘက်ဘကြီးဘဘူးဆိုင်ရာပညာဘက်စသည်တို့၌ဖြစ်စေအထုအထိတ်သို့ရောက်ကြသောကဘာကျော်ပုဂ္ဂိုလ်များသည်အသည်ထွင်ခြင်းဒီဟုသောဒုတိယစိတ်ကူးဉာဏ်မျိုးဒစိတ်တည်းဒေတာရှိကြသူများသာလျှင်ဖြစ်ချည်၏။နောက်အနာဂတ်ကိုမျှော်ကြည့်နိုင်သည့်အထိအစွမ်းတတ္တိမရှိကြသောလေအသည့်ဉာဏ်နှင့်ဒစိတ်တည်းဒေတာအကျုံးဝင်သောဉာဏ်မျိုးရှိကြသူများဖြစ်လေသည်။နောက်အနာဂတ်ကိုမျှော်ကြည့်ခြင်းဆိုရာတွင်လေအကျိုးအကြောင်းဆက်ဆက်၍ယခုဤကဲ့သို့ဖြစ်လျင်နောင်ဘဲသို့ဖြစ်လိမ့်မည်ဟုတွေးဆနိုင်သောဉာဏ်မျိုးမှာအဘိညာဉ်နှင့်တူသောဒုတိယဉာဏ်မျိုးမဟုတ်ပထမစိတ်ကူဉာဏ်မျိုးမြတ်သာဖြစ်၏အဘိညာဉ်မျိုးရှိသူမှာမျက်စိမှိတ်လျက်ဆင်ခြင်လိုက်လျင်နောင်အဖြစ်ကို၎င်းသူတစ်ပါးဤစိတ်အကြံကို၎င်းလှက်ကနေထင်မြင်လာကြတော့၏မမြင်လျင်မမြင်ဘဲရှိတတ်၏လွဲချော်သည်ဟု၍ကမရှိနိုင်ကြခြေလက်အင်ကစသည်တို့သည်အသုံးပြုသလောက်တွက်လက်လာသည့်ဤသူအထက်ပါစိတ်ကူးဉာဏ်နှမျိုးတို့မှလည်းလေးကျင့်အသုံးချသလောက်ကိုတတ်ပိုင်ဆိုခြင်းရှိနိုင်ပြီ။ဆန္ဒဆိုသည်ကစိတ်ထဲ၌လှုံ့ဆော်ချက်တစ်ခုမြသာဖြစ်၏။အဆိုင်အခဲလည်းမရှိအခိုးအငွေ့မြလည်းမဟုတ်ချေ။သို့ပါတော့လေဖန်တီးတတ်သောပထမစိတ်ကူးဉာဏ်မျိုးတီထွင်တတ်သောဒုတိယစိတ်ကူးဉာဏ်မျိုးတို့နှင့်ဆက်ဖက်ပူပေါင်းသည့်အခါတွင်တိုက်ကြီးတာကြီးအဆရှိသည့်ထင်ရှားခိုင်မာသောဝိထုဒရကြီးများဖြစ်လာနိုင်ပေ၏စိတ်ကူးဉာဏ်သည်အသုံးမပြုဘဲပြစ်ထားခဲ့လျင်ပြစ်ထားသောခြေလက်အင်္ကာတို့ဤသူထိုင်းမိုင်းလေးကံသွားတတ်သည်ဖြစ်၍တွက်လက်ပိုင်ဆိုခြင်းရှိလေအောင်မကြကနအသုံးချပေဖို့မမိလေနှင့်လေးကျင်းစအခါ၌ဆန္ဒပြည့်စုံမှုအတွက်စေဇက်ဖန်တီးတတ်သောပထမစိတ်ကူးဉာဏ်မျိုးကိုများများကြီးအသုံးပြုရမည်ဖြစ်သောကြောင့်ထိုစိတ်ကူးမျိုးကိုသိ၍လေ့ကျင့်ရန်လို၏စိတ်ဆန္ဒ၌သာတည်ရှိသောငွေကိုအကယ်ငွေဖြစ်လာအောင်ဆောင်ရွက်ရာတွင်အကြံအစီကိုအစီအစဉ်ပြုလုပ်ထားဖို့လို၏ထိုအစီအစဉ်ကိုစေဇက်ဖန်တီးခြင်းတည်းဟုသောပထမစိတ်ကူးဉာဏ်မျိုးဖြင့်ပြုလုပ်ရကြမည်ဤစာအုပ်ကိုအဆုံးတိုင်ဖတ်ရှုပြီးနာဤအခန်းကိုတဖန်ထပ်ဖက်၍မှန်ထားသောဆန္ဒပြည့်စုံမှုအတွက်မိကဲ့သို့ဆောင်ရွက်ရမည်ဟုစိတ်ကူးဉဏ်ဖြင့်အကြံအစီတစ်ခုအစီအစဉ်ပြုပါလေ။လွန်ခဲ့သောအခန်းများ၌အစီအစဉ်ပြုလုပ်ရန်နီလန်းကိုအကြေတဝင့်ဖော်ပြခဲ့ပြီးလေပြီ။အစီအစဉ်ကိုစဖြင့်မရေးရသေးလျင်ယခုရေးသားပါလေ။ထိုအစီအစဉ်ကိုရေးထားမိသည်နှင့်တပြိုင်နက်စိတ်ကူး၌သာဖြစ်၍စမ်းသက်ခြင်းကမတက်ကောင်းသောဆန္ဒကိုစမ်းသက်၍ရသောစာအဖြစ်သို့ရအောင်ပြုလုပ်ပြီးလေပြီ။အထက်ပါစာပိုက်ကိုအတန်ထုတ်၍တဖန်ဖြည်းဖြည်းဖတ်ရင်ဆန္ဒကိုငွေဖြစ်အောင်ပြုလုပ်ရမည်ကိစ္စတွင်ပထမခြေလှမ်းလှမ်းမိပြီးဟုသဘောပိုက်ပါလေ။ကမ္ဘာလောက၌မြင်မြင်သမျှသောဝိထုပစ္စည်းတို့သည်စမ်းသက်၍မရသော energy အားအရှိန်တတ္တိတတ္တမှာအခိုင်အမာဝိထုဒရကြီးများဖြစ်လာကြကြောင်းကိုစင်ကျင်နှလုံးသွင်းလေ။ဆန္ဒသည်စမ်းသက်၍မရသောလှုံ့ဆော်မှုတတ္တဖြစ်၏။လှုံ့ဆော်မှုမည်သည်အာအရှိန်တတ္တိဖြစ်၏။စမ်းသက်၍မရသောအာရှိန်တတ္တိသည်ကမ္ဘာလောကကြီးကိုဖြစ်စေနိုင်ရကသင်ဤဆန္ဒဤဟုသောအာရှိန်တတ္တိသည်တသိန်းနှစ်သိန်းမြတ်သောငွေကိုအဘယ်အကြောင်းမဖြစ်စေနိုင်ပဲရှိရအန်နီစမ်းသက်၍မရသဖြင့်မထင်ရှားသည့်ဆန္ဒဤဟုသောအာအရှိန်တတ္တိမှာစမ်းသက်၍ရသဖြင့်
天下许多我一片都一样，比如亚军，天地的八卦的蚂蚁，你是哪个？阿东家里也是。的八卦的蚂蚁一旦比如到街上的库地，阿拍张没片南北，是亚巴安尼。一个某家没乱乱片亚米，谁家来家兄弟来了？没乱没表难到的八卦的蚂蚁个，阿东家进阿片。天地路爱多，但那欧沙哥也是难以。多多西乌爪等比不路多路地个，他把我的蚂蚁，你五百的面哥拿来按比路远，那刚那个阿东家的按李建阳路伊。计划多得钱，多么好，三那阿呆别走南京路吗？六万多阿钱么好？对面的多，边伢面是西都路的。格把老家内面也多必须入个保准，平平地跑遍他地个，对面也被雷米。牛仔个雷马对边地撇拉进，格来来一只马，一口沙盘里的西刀等撇拉也进入地，拖得地也算账撇里呀。等地来拖得地也算片，三那个我撇啊，就捞着米撇伊。一口一打跑遍里的西刀，阿张也个。天地松林高门庄南门来到了，谁没别来呢？谁一张过李大哥不读的呀？没好看脸，一看准把西多一张眼阿龙路过，他这一拍有面呢，谁从昂哪来难过？阿龙开眼别来你，多多把这米印度的呀骗了人，阿清单多阿卡多月哪来来把来米？低看月拍手三千马里。阿别罗拍手也多，为图啥奥妙么好多张？大白天神神沙沙拍巴里。拍手第一卡，得靠车得靠多月多月，先连接那拉地个对呀来咪。拍手先渐渐阿老个，脑内先连接，先先他间么表巴里呢？东高西昂白尼呢么说拍巴里？东高边多阿卡对木个，天地伊啥奥个来罗多咪么好吧？西姑娘个立锥一动茶包，西姑娘的一件安西个撇色衣，一件安西的乌纱的那包嘴瓦件衣，一纱木拉撇衣。西姑娘嘛包出来到一件安西个一动表件阿片，的那乌纱包面嘴瓦到一撇多，下不到多罗衣，乌拉还有面个破边也被乌安。那刚那个拍手先渐渐阿片。店内一套板也来迷糊，妙人意。龙爱到那帮超市看老家，阿美丽跟比顿，多马西亚文调的，西来的来都来月，西色到沙耶格里调呢，对上加比利，在那一家看面，地多大面在意。老少奈西亚文的，格亚吉的路，得大要马的长呢，沙月的月谷透比利呀，沙耶格里的。多拉丁嘎阿雅古西亚文勒都提来利益。托萨月保准阿飘爷的苗飘生里也打破别利亚。该亚尼杨马肉马拉刚我破塞比如言勒那个利亚面皮。塞耶格勒的秘密书上也是他的面到多拉阿雅片拉刚诺古阿比亚班会有来见皮。塞月保准也打他到萨马西亚文以塞姑娘马皮保拉到阿江安西的库面大撇呀，托阿江安西嘛，是亚文阿婆多拉阿雅面大太单多嘞，是耶格里阿婆母家多拉单毛面爪也是难给里的。多多是耶格里的，托亚哥为有人阿卡家，一干某家叫我拉来米糊，得阿地茶地是难的么好地呗，送啥鱼为有来亚间撇伊，是亚文的。飘逸三跑尼古三代追西他到嘞，这种的苦路爱里也是呀，托路爱到这种的苦嘛，是一个里难大事。托亚的白一亚撇的你，是古江西几人咯？是一个里的，阿娘转把西到你阿带，阿飘逸在杨家里呀，叫伢爷的妈咪，打点啥的咪，啥爷啥亲咪，人内啥的妈咪，潘伯林路的妈咪。大家吃的嘛，正在表度面嘛，啥月汤汤么搞到老的妈面的，托阿飘一个阿米表月，阿但没有完成阿老的苦，也是家的一边。
များစွာသောကုန်သည်တို့မှလည်း၎င်းကိုတဆင့်လက်လီရောင်းချကြခြင်းအပြင်ငွေကြေးမြောင်များစွာရရှိခဲ့ကြလေသည်၎င်းအဖျော်ရည်သည်ကကဘာလုံးတောက်သုံးလာခဲ့သောကိုကာကိုလာပင်ဖြစ်လျာဆရာဝန်၏အညွန့်တွင်ဆက်ရည်ကလေးကဖြည့်ဆွက်ပေါင်းထည့်လိုက်သောအရာသည်ကအခြားမဟုတ်စိတ်ကူးညံပင်ဖြစ်ချည်၏အီစာအုပ်တွင်ဖော်ပြပါရှိသောနီလန်း73ခုတို့မှာဆရေကလေးသည်ကိုကာကိုလာကိုတကဘာလုံးအနှံ့အပြားတွင်ကျယ်စီရအောင်ဆောင်ရွက်ရ၌အသုံးပြုခဲ့သောနီးပင်ဖြစ်ရကတင်၌လည်းအလားတူအဖိုးတန်သောအကြံအစီမျိုးတစ်ခုရှိခဲ့လျင်ထိုသူကဲ့သို့ပင်တကဘာလုံးပြန့်နှံ့၍ကျဲဝါချမ်းသာသောအဖြစ်မျိုးသို့ရောက်နိုင်မည်ဖြစ်၏ထို့ကြောင့်လင်္ကာဆရာကြီးတယောက်ကစိတ်အကြံတို့သည်အရာဝိထုများဖြစ်၍တကဘာလုံးကိုပတ်လျက်တီးစေနိုင်သည်ဟုရေးသားဘူးလေသည်ဒေါ်လာတန်းရှိခဲ့လျင်ဘဲကဲ့သို့ပြုမည်နီအမေရိကန်ပြည်၌တောက်တာကွန်စောဆိုသူသည်ကောလိပ်ကျောင်းတွင်ပညာသင်ကြားလျက်ရှိစဉ်ထိုအခါကပညာသင်ကြားပုံဤစနစ်တွင်ချွယွန်းချက်များတွေးရှိရသည်ဖြစ်၍မိမိကိုယ်တိုင်ကျောင်းကြီးတစ်ကျောင်းတည်ထောင်ပြီးလျင်မိမိစိတ်တိုင်းကြနီးစနစ်မျိုးဖြင့်ကျောင်းသားများအားပညာသင်ပြပေးလိုသောဆန္ဒသည်ပြင်းစွာဖြစ်ပေါ်လျက်ရှိ၏ဂွန်စောလက်ဤသင်ပြနည်းကတခုသောပညာရက်ကိုအချောက်တိုက်စာမျိုးမဟုတ်ဘဲအလုံးနှင့်ကိုထီးလက်ရောက်လောက်ကင်စေခြင်းအပြင်သင်ပြပေးရန်နည်းဖြစ်လေသည်ဂွန်စောလက်သည်ထိုကျောင်းမျိုးတည်ဆောက်ရန်အတွက်ဒေါ်လာတန်တန်းခန့်လိုလိမ့်မည်ဟုခန့်မှန်းတွက်ချက်ထားတော်လေလိုအပ်သောဒေါ်လာတသန်းမှာလက်ဝယ်တွင်လည်းမရှိလက်ဝယ်သို့ရအောင်ဆောင်ရွက်ရန်လည်းမတတ်နိုင်ပေပြင်းစွာသောဆန္ဒသာလျှင်ဖြစ်ပေါ်လျက်ရှိ၏၎င်းဆန္ဒအလျောက်ဘဲကဲ့သို့ပြည့်စုံအောင်ပြုလုပ်ရပါမည်နည်းဟု၍လည်းအကြံအစီအမျိုးမျိုးထုတ်ခဲ့၏သို့တော်လည်းတတ်နိုင်ခဲ့ဟန်လက္ခဏာမရှိကြထိုသူသည်အိယာဝင်လျင်လည်း၎င်းစိတ်အိယာမှနိုးလာသောအခါတွင်လည်း၎င်းစိတ်တွားရလာရာအရက်တိုင်း၎င်းစိတ်ဖြင့်နေလာခဲ့ရာထိုသူဤဇန္နာသည်ကြာလီတိုးလီတိုးရည်တိုး၍ထက်တန်လာလီတော့ဤဒေါ်လာတသန်းဆိုသောငွေမှာကလေးကစားသောငွေမဟုတ်ကြောင်းကိုဂွန်စောလက်သည်သိတော်လေရလိုသောဇန္နာပြင်းစွာဖြစ်ပေါ်ခဲ့လျင်အေကံမုတ်ချရရမည်ဟုယုံကြည်လျက်ရှိ၏တခုတည်းသောရည်မှန်းချက်ထား၍ပြင်းထန်လှစွာသောဇန္နာဖြင့်ထောက်ခံအားပေးခဲ့လျင်ထိုဤမှန်းချက်အတိုင်းထားမြအောင်မြင်ရမည်ဟုယုံကြည်စိတ်ချလျက်ရှိ၏။သို့ပါတော်လေဘယ်နည်းနှင့်ဆောင်ရွက်ရမည်ဟုအကြံမပေါက်သေးပဲရှိခဲ့၏။ညစွာသောသူတို့မှနှစ်နှစ်တိုင်တိုင်ကြာရှိ၍ဘာတစ်ခုမှနေရာမကျသေးသည်ကိုတွေ့ရသောအခါတွင်ဤအကြံကောင်းတော့ကောင်းပါရဲ့။နို့ပေမဲ့ငွေတသန်းတောင်ရဖို့ဘယ်နည်းနဲ့မှငါတက်နိုင်တော့မှာမဟုတ်ပါဘူးဟုအောင်းမေကလက်လျှော့လိုက်ကြပြီလေမည်။ကွန်စောလက်မူကထိုကဲ့သို့လက်မလျှော့ပေအောက်ပါအတိုင်းစိတ်ကူးမိ၏ငွေတန်းရဖို့ငါစိတ်ထဲကကူးယုံကူးနေကြတာအတော်ကြာသွားပြီစိတ်ကူးယုံကူးနေလို့မဖြစ်သေးဘူးကိုထီးလက်ရအလုံးလုံးပေးမှတော်မယ်ဒီလောက်တောင်ရှိလာတဲ့ငွေကိုတနင်းငွေအပတ်အတွင်ငါလက်ထဲရအောင်လုပ်မယ်ဟုဆုံးဖြတ်လိုက်သည်နှင့်တပြိုင်နက်ကွန်စောလက်ဤစိတ်ထဲ၌မိမိပိုင်ဖြတ်ထားသောရက်သက်တစ်ပတ်အတွင်းတွင်ထိုငွေတန်းကိုအေကံရတော့မည်ဟုစိတ်ချယုံကြည်လိုက်၏ထိုသူဤနာရေ၌ဒီအရင်ကဘာကြောင့်ဒီလိုမပိုင်းဖြတ်ခဲ့သလဲဒီငွေဟာတင့်ကိုစောင့်နေတာကြာလာပြီဟုတဦးတယောက်သောသူဤအတန်ဖြင့်ပြောလိုက်သည်ကိုကြားလိုက်ရတဲ့ကဲ့သို့ဖြစ်သွား၏ထိုအချိန်မှစ၍ဖြစ်ပျက်သောအဖြစ်အပျက်များသည်အလွန်လှင်မြန်လေတော့၏ဂွန်စောလက်မှာတရားဟောဆရာတယောက်ဖြစ်ရလေကကျွန်ုပ်ဤလက်ဝယ်၌ဒေါ်လာတသန်းရှိခဲ့လျင်ဘဲကဲ့သို့အသုံးချမည်ဟုသောအကြောင်းကိုဟောပြောမည်ဟု၍သတင်းစာများတွင်ထည့်သွင်းကြော်ညာလေ၏ဂွန်စောလက်သည်နောက်တနင်္ဂနွေနေ့တွင်ထိုတရားကိုဟောမည်ဟုရက်ချင်းထားရကထိုရက်အတွင်းတွင်မိမိပြောဟောမည်အချက်အလက်များကိုမှတ်တမ်းတင်၍ရေးမှတ်ထားလေ၏ထိုအကြောင်းကိုနှစ်နှစ်တိုင်တိုင်စိတ်ကူးလာသောဂွန်စောလက်အဖို့မှ၎င်းမှတ်စုမျိုးရေးသားရန်မခက်ခဲလာကြစနေနေ့ညအိယာတို့ဝင်သောအခါဂွန်စောလက်သည်မိမိဟောပြောမိအချက်များကို
别一种一大水人比皮亚干。那片段秘密一路西到我的蛋糕下街的迷糊隆隆鸡用鸡塞车来里的一。那么林月秘密和表面一张过瞬间东端来到卡顿来。光说了的路到我的蛋糕下街的迷糊他浪用鸡秘变里。节目超越奶奶啥啥道比的片和表演的也都多了呀。光说了的秘密和表路到一张牙过和表的迷糊被一带血顿他来到卡。秘密以麦菜面麦巴拉的一屁股对西亚里。印度边有眼泪一切没洗到鸡。多皮亚个光说了的来当好表的迷糊不来带血顿面试没卡瞬间比脸。秘密以一张是个来来来来谁要满把好表里。光说了个秘密那多拉的单西给脸找你的张地上月小家个里有明个里面吧啊就面是米。来对边伢点你苗片，点别白月，来刚路一岁姑娘她当这样，你来苗路我吧，爷爷奶奶、爸爸奶奶好表里，好表姐阿嫂奶，不认得多呢，老嫂买什么，她你到路掉的，她来月，光说来你都亲个比里。四阿姐，四阿姐伊好表姐姑，真好阿龙你得的，四阿姐奶我得当四个人。四亚姐好表弟一代，路阿娘阿舅接住西昂，算上那类米糊月嘞，真有用几滴。那片真有伊阿老大都拉个吧？四亚姐路到多拉的蛋糕，真有百万米糊表里。偷渡的秘密伊阿米，你也过偷跑表表到阿卡，特特级的五片酱第四亚贝呀。光说那的闹的那段，拉刚特特级厂大遥远，我的蛋也是个的片。阿罗西多张吉古的特级一阿米呢，地场难给力。多拉的丹虎多贵吗？得亚好西亚的要伊得得白喽。苏张多嘞亚西难多贵苗，马好巴贝哩。光说来的，得三个面阿转转，皮包多阿真阿西片，亚西昂酸少难给比。西古片皮多阿真阿西的，阿爷把阿爷要拉贝伊个。现在都阿爷要钱吗？木拉阿银皮的，边抓到山那片，掏看里诶西边多张白的，伊阿爷知道阿吃过麦大咯。偷渡的罗东外国爷爷秘密在台转，阿弟阿家半片月，也是木阿转泥梁的上的苦果，半半奶奶送片菜吃别的呐，冬在草那伊阿转转，阿爹阿送也是给里的。那你阿到阿转来工作来的？我的蛋糕也留给的蛮多嘞，都是把你煮，也留干麦大片大，也留件片多张，阿给没样难买你给伊。但恁个女的白一顿，也是也迷糊，半片来多塞的木个，阿龙的哥得的芝麻辣的片圆，罗多山那阿呆，别话是难件片来的。托给都爷爷问问白买奶奶，送片难多都得要阿婆奶。没偏要难多，而且的没西湖，用机在家里咯。以泥兰乌布里的，他把我的妈以泥兰乌布里撇下个，托乌布里个拿来月一东吃的哩。光说了大么个，当地嘞生意这个片算上难易。伊沙欧妈托乌布里个一东吃的水烟，泥兰是东吃多个，普通用别件撇伊。阿查巴乌拉还有那苦肉段，古嘎古拉羊多十一个里呢，光说了多的，这苦里多一满这片，这苦多阿真阿是一代，没少么呢上月开年，十姑娘的我偏远拉南京地户多，大把我的阿哥地面拿来家多包谷面皮，龙拉我的阿娘油片带麦钱，大大面片，欧沙的那龙嘴挖多阿片多。小南地户每天都得要撇开脸，拉刚天面在过拍漂亮了。拉刚我有娃拉的，隆隆咧咧马愿意。但那欧沙路米的嘛，阿龙阿爷呢，才要拉到阿卡转，到屋的要到包谷伊，边谈拉抓到，隆拉欧的哈阿算账，才要拉进么好。干阿里要抓才要拉进来么好。你是那个地域，阿老老的都阿婆奶。阿罗里奥别问拉比的给度撇亚的里的，阿
အကျံအစီဆိုသည်ကစိတ်ကူးညံ၏လှုံ့ဆော်မှုကြောင့်ထွက်ပေါ်လာသောအရာဖြစ်လျာ၎င်းသည်ကိုယ်၏လှုပ်ရှားထကြွခြင်းကိုဖြစ်စေနိုင်၏ရောင်းဝယ်ရေးအတက်၌တာမန်အယောင်သမားနှင့်တက်သည့်ကျွမ်းကျင်သူသည်တခုသောကုံစီကိုရောင်း၍မစွန်သည့်အခါစိတ်ကူးနှင့်ပူရဲရောင်းချခြင်းအပြင်စွန်အောင်ရောင်းချနိုင်ကြောင်းသိနာလေကြ၏တာမန်အယောင်သမားတို့မူကားထိုအချက်ကိုနားမလည်ကြကြည်ထိုကြောင့်လေတာမန်အဖြစ်၌နေကြရခြင်းဖြစ်လေသည်ကျွမ်းကျင်သောအယောင်သမားတစ်ယောက်ဖြစ်ဖို့စာအုပ်ရိုက်နှင့်ရောင်းချသူတစ်ယောက်သည်စာအုပ်ရောင်းချခြင်းနှင့်ပတ်သက်သောအရေးကြီးသောအချက်တစ်ခုကိုရိပ်မိတာ၏များစွာသောသူတို့သည်စာအုပ်ထဲတွင်ရိုက်နှိပ်ပါရှိသောအကြောင်းအရာထက်စာအုပ်၏အမည်ကိုပိုမိုအရေးထားတတ်ကြောင်းထိုသူသည်ရိပ်မိ၏ထိုကြောင့်တွင်ကျဲစွာမရောင်းရသောစာအုပ်ကိုသူ၏စိတ်ထက်စွဲငင်တတ်သောနာမည်မျိုးဖြင့်မျက်နှာဖုံးကိုပြောင်းလဲရိုက်နှင့်ရောင်းချလေရာရောင်း၍မလောက်နိုင်အောင်တွင်ကျဲသည်ကိုတွေ့ရှိရ၏၎င်းသည်ကစိတ်ကူးညံကြောင့်ပေါ်ထွက်လာသောအကြံအစီပင်ဖြစ်ချေ၏အကြံအစီဆိုသည်မှာတန်ဖိုးဆုံးဖြတ်ခြင်းကမတက်ကောင်းပေစိတ်ကူးညံကောင်းသဖြင့်အကြံအစီကောင်းတစ်ခုဖြစ်ပေါ်စေနိုင်သောသူတရားမိမိ၏အကြံအစီကိုထားကျင်သောအဖိုးထား၍ရောင်းချနိုင်လေသည်ကျွန်ုပ်တို့မြန်မာပြည်၌စိတ်ကူးညံကောင်းမှုအတွက်တထေးကြီးဖြစ်ကြသည့်အရေးအတွက်မှာပျော်ပါလာအောင်မများလှသေးတော်လေတိုင်းကြီးပြည်ကြီးများနိုင်မှုစိတ်ကူးညံအတွက်ကြောင့်ဂရေကရာကြွယ်ဝသူတို့ပေါ်များလာလေပြီညီသည့်တိုင်းပြည်၌ဖြစ်စေတထေးကြီးဖြစ်အောင်ကြွယ်ဝချမ်းသာခြင်းသို့ရောက်ကြသူများသည်အကြံအစီကောင်းတစ်ခုရောင်းတော်သူနှင့်ဝဲယူသောသူတို့ပူတွဲပေါင်းဖက်လောက်ကင်ကြသောနေမဆိုင်၍ជីវွားထွန်ကားခြင်းသို့ရောက်ကြရသည်ကိုတွေ့ရတတ်ပြီသည်ကဘာကျော်တထေးကြီးကနဲ့ချီသည်မိမိကိုယ်တိုင်အကြံစီထုတ်၍မနေဘဲထုတ်နိုင်သူတို့၏အကြံစီများကိုငွေဖြင့်ဝဲယူ၍အသုံးချခြင်းအပြင်မိမိရောရောင်းချသူတို့ပါကြွယ်ဝချမ်းသာသောအဖြစ်သို့ရောက်ကြရလေသည်များစွာသောသူတို့သည်အကွက်ကောင်းအချက်ကောင်းတစ်ခုပေါ်ပါအောင်စောင့်မျှော်နေတတ်ကြ၏အချက်ကောင်းအကွက်ကောင်းကိုကလတ်ထိုင်ပေါ်မှစောင့်မျှော်၍နေခြင်းထက်ပေါ်ပြခဲ့ပြီးသောနီးနံမျိုးဖြင့်ခေါ်ယူခြင်းကတာ၍တွင်ကျေပေလိမ့်မည်ဥစ္စာဒနာတို့၏အလုံးအရင်အစမှအကြံအစီပင်ဖြစ်လေရာအကြံအစီဆိုသည်မှာဥကောင်းပါသူဟုသမျှတို့လေ့ကျင့်ခြင်းအပြင်ထုတ်နိုင်သောအရာမျိုးဖြစ်လေသည်အကြံအစီကောင်းတစ်ခုဖြစ်ပေါ်လာသည့်အခါအလွန်ခဲရင်သဖြင့်ရုတ်တရက်ဆောင်ရွက်ရန်မတက်နိုင်သေးသောအကြံအစီမျိုးဖြစ်ခဲ့လျင်၎င်းကိုငုတ်ွယ်မသွားစေရန်ချော့၍မွေးထားရကြမည်နောက်ဆုံး၌ကိုယ့်အကြံအစီကြီးမား၍ခွန်အားကောင်းလာသည့်အခါမဆောင်ရွက်ဘဲမနေနိုင်အောင်တိုက်တွန်းနှိုးဆော်လာပေလိမ့်မည်ထိုအခါ၌၎င်းသည်ရှေ့တွင်ကာစီပိတ်ဆို့လျက်ရှိသောအနောက်အရှေ့အကန့်အကွက်တို့ကိုတွန်းလံဖြိုဖျက်နိုင်ပေလိမ့်မည်အကြံအစီတို့သည်ထင်ရှားမရှိသောအရာမျိုးဖြစ်တော်ညာလေ၎င်းကိုဖြစ်ပေါ်စေသည့်ထင်ရှားရှိသောအုံနောက်ထက်တကောရင်အားကြီးမာသည်၏လူသေးဆုံး၍အုံနောက်ကိုမြေကြီးဩဇာဖြစ်သွားပြီးသည့်နောက်ပိုင်းတွင်၎င်းတို့သည်ဆက်လက်တည်တံ့နေနိုင်အောင်စွမ်းတတ္တိရှိကုန်၏ဂေါရမမြတ်စွာဘုရားသည်၎င်းခရစ်တော်သည်၎င်းမဟာမတ်သည်၎င်းကွယ်လင်ကုန်ကြပြီဖြစ်တော်လေ၎င်းတို့၏အုံနောက်မှဖြစ်ပေါ်ခဲ့သောအကြံအစီတည်းဟုသောပြောဟောချက်များသည်ယခုတိုင်တန်မောင်းများစွာသောလူတို့၏အုံနောက်တွင်အပင်ပေါက်လျက်ရှိကြသေး၏အံ့ဩစရာပင်